ပြန်ကြိုင်းဝင်ကြီးဌာနအနေနဲ့ပုံနှိပ်ထုတ်ဝေရေလုပ်ငန်းကိုပုဂ္ဂလိကလုပ်ငန်းစဉ်တွေနဲ့ဆင်ပြိုင်သလိုဖြစ်နေလို့ရေးဆွေးရည်တည်ဖို့မလွယ်ဘူးလို့ပုံနှိပ်လုပ်ငန်းစဉ်တူကပြောပါတယ်ဒီသတင်းကိုတော့စိုးမိုးအောင်ကပေးဖို့ထားပါတယ်ခင်ဗျာ ကျန်ကြိုင်းဝင်ကြီးဌာနနဲ့မြန်မာနိုင်ငံပုံနှိပ်ထုတ်ဝေသူများသင်းတို့ပူးပေါင်းပြီးစတေမာလ3000ရက်ကရန်ကုန်မြို့စီရိုနာဟိုတယ်မှာမြန်မာပလင်းနေ ဆရာတို့မြင်တာသူတို့လောက်အောင်မှာရက်ဂူလေတာပေါ့နော်ပလေယာဆိုတော့ဒီပုဂ္ဂလိကခန္ဓာကိုဝင်ကစားတယ်ပေါ့နော်ဝင်ကစားတဲ့အခါမှာငါတို့ဘယ်လိုလုပ်ဆရာတို့ ਨੇ ပြိုင်ဘက်လို့ဖြစ်လာတာပေါ့နော်အဲဒါမျိုးကတကယ်တော့မဖြစ်သင့်ဘူးနိုင်ငံတော်ဘိုင်းကလည်းဒူဝါရလေးကိုတင်းတင်းကြပ်ကြပ်လေးပေါ့နော်ထိမ ့်သိမ့်ပေးသင့်တာအခုကျတော့ဘယ်လိုဖြစ်လဲဆိုတော့ဒတင်းစာချုပ်တဲ့
ဒီလိုမျိုးဆိုရင်ဒီဘက်စနစ်ကလည်းအားနိုင်မှုများသောအရှင်နေပြီးဘက်စနစ်ကလည်းအားနိုင်မှုများသောအရှင်နေတာကြောင့်ပေါ်တဲ့ထုတ်ဝေသူတွေအားလုံးပူးပေါင်းဆောင်ရွက်ဖို့လိုတယ်လို့အဲ့ဒီအတင်းဥက္ကဋ္ဌကပြောပါတယ်ဒီလုံငန်းအနေနဲ့ပေါ့လေဆွေးုံတွေကသဘောရှိတယ်နောက်ပြီးတော့ကတော့ဟိုအပွင့်မှာမသာပြောတော့လည်းဒါနေငန်းကပရိုဒတ်တွေလုပ်တဲ့ဟာတွေကသူတွေရဲ့တကယ်ကြီးဘူးလို့ဘာလို့များလို
ရင်းဆိုရအနေနဲ့ပုံရိပ်ထုတ်ဝေသူတွေကိုဖြေရှင်းမှုတချို့လုပ်ပေးခဲ့ပေမဲ့လက်ရှိဆိုရကတော့အရင်တက်မရောတဲ့အပြင်ပြန်လည်တင်းကျပ်လာတဲ့လို့လဲလုပ်ငန်းရှင်တွေကဝေဖန်ထားပါဗျာ လူမှုကွန်ရက်တွေပေါ်လာပေမဲ့ပုံရိပ်ထုတ်ဝေလုပ်ငန်းဟာစောရွက်လာတဲ့လို့မမြင်ဘူးလို့ကြံကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဥပဒေမြင့်ကတော့တို့တို့မြန်မာဒီမှာတို့ပုံရိပ်လုပ်ငန်းဒီစိုးရိမ်ကြောင်ကြရတဲ့အနေအထားလို့ရှိတယ်လို့ကျွန်တော်တို့မထင်ပါဘူး။သို့တော်ကမ္ဘာမှာလည်းပဲဒီပုံရိပ်လုပ်ငန်းဒီဒီစက်ကူနဲ့ပုံရိပ်တဲ့လုပ်ငန်းကတော့ အဲ့ဒီဆွေးနွေးပွဲကိုပြန်ကြားရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးဖေမြင့်ပါဝင်ပုံရိပ်နဲ့ထုတ်ဝေသူတွေတက်ရောက်ခဲ့ကြပြီးပုံရိပ်ထုတ်ဝေတဲ့လုပ်ငန်းဆောက်ရုပ်လာတဲ့ပေါ်အစိုးရလုပ်ငန်းရှင်တွေနဲ့စီးပွားရေးပညာရှင်တွေကပါဝင်ဆွေးနွေးခဲ့ကြပါတယ်ကျွန်တော်ကဇူမူပါပါ